dear, my chica, it is the so take another, no such an is on the အမတ်တမယ်လေးတွေမတ်တရားဖြစ်နေနေပြည်တဲ့နဲ့တွေတသက်စာဖြစ်ဘူးလာရေမှာစောင့်နေကြဆိုလက်ဖောင်းလို့လည်းပဲနည်းနည်းပဲယူပြောဘလို့နည်းနည်းပဲဟိုဟာဆွေးမေးပါဦးဆွေးမေးဆွေးပါဦးဆွေးပါဦးဆိုတော့ဘက်တာကြဒါကူကသူ့ ดาวกูก็ตัวพอดีเดียวล่ะพอดีเดียวล่ะสูงจิขนาดนั้นเนี่ยสู้ไอ้ไอเทมอะไรลงมาไม่รู้ไม่รู้ไอเทมอะไรลงมาไอ้ญาติซ้องข้างตัวเนี่ยเย็นๆไม่รู้จ่ายไล่ตาลงมาตะเงินเช่นเนี่ยไม่เห็นจ่ายอ๋อล่ะขนาดนี้เว้ยหนูมาสิล่ะไอ้ช่องไลน์มาแคมเราหลุดทางย่าไปสู้พอกสู้ไปแล้วคราวนี้ တချင်းလေးကိုကစားချင်ရတော့တေးကြီးခိုင်နှိုးပေါ့နော်အဲတေးကြီးခိုင်နှိုးနဲ့ကျွန်တော်နဲ့အဲ့လိုမျိုးကွန်တက်အဆက်တွေရပါပေါ့အဆက်တွေရရင်တည်းမှာသူကအဲ့လိုမျိုးကျွန်တော်ကိုကိုစုံကျွန်တော်ကတချင်းလေးရှိရဲအဲသူကအဲ့လိုမျိုးပေါ့နော်ကိုကိုကြီးနဲ့ဆိုဒါလေးနဲ့လိုက်မယ်အဲကျွန်တော်အဲ့လိုမျိုးတချင်းလေးတွေပေါ့သူပြတယ်ပြရတဲ့အချိန်မှာကျွန်တော်သူပြတဲ့တချင်းလေးတွေမှာအဲ့တချင်းလေးကို
ခြင်းကလည်းအဲ့လိုအေးအေးလေးဆိုထုံးစံတိုင်းပေါ့သူ့ကိုတမ်းမြင်တာပေါ့နော်ကိုသိငယ်ချင်းဆိုအဝေးကြီးမစင်းစားတော့ဒိန်းဒိန်းလေးဆိုအဆွေးသမားဆိုအဆွေးနှစ်ဆွေးတွေးကြဆိုတော့အဲ့နကဲဟုတ်ပြီအဲ့သူ့ကိုတငယ်ချင်းကိုလှမ်းချိတ်ကျွေရေးငါတို့ဒါလေးဒါလေးလုပ်ကြမယ်ပြီးတော့လေတငယ်ချင်းနှစ်ယောက်ကအဲကြောင်းပြီးကြတဲ့ကကြောင်းစင်းနေဆိုတော့ melody wall ကြောင်းပေါ့နော်ကျွန်တော်ကကြောင်းစင်းကမလို့ဒီ wall ကြောင်းစင်းနေတငယ်ချင်းနှစ်ယောက်ကအဲ့လိုမတွေးပြဘူးပြီးတော့လေအဲ့လိုတချင်းနေ participate လုပ်မယ်ပေါ့နော်အဲလုပ်မယ်ဆိုပြီးတော့လေတငယ်ချင်းနှစ်ယောက်မစုံပြဘူးအဲ့နကဲဒီတစ်ခေါက်တော့ငါတို့အမှတ်တရလေးလည်းဖြစ်တယ်ဖြစ်အောင်လေလုပ်မယ်ငါတို့ဟိုဟိုလုပ်ကြမယ်ပေါ့တချင်းလေးတွေလုပ်မယ်ဆိုတော့အဲ့တော့လေ okay တငယ်ချင်းအားဆိုလေလုပ်မယ်သူ့ကိုလေတချင်းလေးပြကြည့်ဆိုတော့လေကျွန်တော်ပြကြည့်တော့သူလေကြိုက်တယ်ဆိုတော့အဲ့နေစားပြီးတော့နှစ်ယောက်အတူတူအကောင့်ထဲပေါ်ပြလိုက်တာပေါ့ဗျာဟုတ်ကဲ့အကြိုက်တယ်ပြီးတော့ခိုင်နိုးဆိုတော့လေဒါပြောချင်မလို့အောင်အမောင်လေးဆိုတော့အခုနောက်ပိုင်းဆိုပို့ပြီးတော့ကောင်းလာသေးတယ်ပေါ့နော်ဆိုတော့ဒါတော့ခိုင်နိုးရဲ့ဒါရေးတဲ့တတန်းမှာဆိုနည်းနည်းဆော့တယ်လို့ပြောလို့ရတယ်ဒီသချင်းလေးကလေအဲဒါပေမဲ့ဒါတော့မှဟိုသချင်းကအရန်မိုက်နေဆိုလေဆိုတော့ဟိုကန်လန်းနဲ့အတွက်လည်းတကယ်ချင်းကိုကျေးဇူးတင်တယ်ပေါ့နော်ဆိုတော့အဲ့လိုပြောရတာကန်လန်းနဲ့အတွက်ဟုတ်တယ်ပေါ့ဟုတ်တယ်လေပြီးခေါ်ပြီးတော့ကျေးဇူးတင်ပါတယ်အေးပေါ့ကန်လန်းနဲ့ကန်လန်းနဲ့စာဆန်ဝမ်းပေါ့ဟဲ့နဲ့ဆိုတော့အဓိကကတော့တချင်းလေးချိုင်းုံနဲ့သဘောကျတယ်ပြီးတော့ဒီတချင်းလေးကလည်းတကယ်တမ်းဟိုးဆုပ်သွားတာဇုံရံမှာပဲဟိုဇုံရံမဲလာပြရတယ်ပြီးတော့သူပဲဟိုးဆုပ်သွားတယ်ဒီတချင်းတစ်ပုတ်လုံးမှာလीဒီတီတာကိုဟိုဆိုတာဟိုကစာပေါ့နော်ဆိုတီတာဆိုရင်လည်းဒါဒန်နီယယ်ဆောနဲ့ပေါ့နော်ကျွန်တော်တို့ဒီတည်းပြီးတော့တချင်းရဲ့တန်းလေးရလည်းနင်းကြနေပြီကျွန်တော်ရထားတာ3လွန်ခဲ့4နှစ်လောက်တည်းရ4နှစ်လောက်ပြဆိုထားတယ်တချင်းလေးပေါ့နော်ဆိုတော့ဂျားရီမှာဘလောက်မတွေ့ဖြစ်လဲဆိုတော့အခုမှပဲထွက်ဖြစ်ပါတယ်တချင်းပြောရမယ်ဆိုရင်တော့အဲ့လိုကြိုက်တယ်ကျွန်ကလေတပုတ်လုံးကြိုက်တာဘာလို့ဆိုတော့သူရေးထားတဲ့တချင်းလေးရလည်းတကယ်ဟိုအနှစ်ကလေးပေါ့နော်တကယ်အဆွေးမှုကျွန်တော်တို့ရဲ့ဒီမှုအွန်လိုက်တာနဲ့ချက်ချင်းရောက်တယ်ပြီးတော့လည်းသူ့ရဲ့တချင်းကလည်းလုံးဝကိုရီယိုအဲ့ဖိုက်ကိုအရန်ပေးတဲ့အခါကျတော့အရန်အဆင်ပြေတယ်အဲ့တော့ဟိုအကြိုက်ဆုံးဆိုလို့ရှိရင်တော့ခုနလိုတချင်းကျွန်တော်တင်ထားတဲ့အဲ့ကျွန်တော်ဒီပရိုမိုလေးတင်ထားတဲ့တချင်းအပိုက်ကလေးပေါ့နော်အဲဘက်တနိုင်မှာလည်းလွမ်းနေလို့ပဲအော်အဲ့လိုပါနော်ဘက်တနိုင်မလဲလွမ်းနေလို့ပဲဆိုတော့အဲ့အဲ့ဒါလေးအဲ့ lyrics လေးတော့ကြိုက်ပါတယ်ဗျဟုတ်အဲ့ဒါကိုရီဘက်ပြန်ရောက်လာတော့ဝမ်းသာပါဘောเนาะတကယ်ချင်းနေပြီးပွဲမှာဆိုလဲစုံရတော့မယ်ပေါ့ဆိုတော့ဟိုဒါပေမဲ့ဇွန်ရန်လည်းဒါ talented ပေါ့ဒါဆိုကျွန်တော်တို့ထက်ဆိုဒါအများကြီးတော်တယ်သူချင်းစုရလဲရရတယ်ပြီးတော့တိ့ဆောင်လာဆိုလဲအရင်တော်တယ်ဆိုတော့လေဒါကတော့ဘယ် line ကိုပဲတော်တော်ပါဒါအနုပညာသူကြိုက်တဲ့အနုပညာအလုပ်နေရဖြစ်တဲ့အတွက်ဘယ်နေရာပဲရောကိုကတော့အားပေးနေမှာပဲပေါ့เนาะဆိုတော့အဲပြန်လဲဒီဆိုတဲ့အချိန်မှာလဲဝမ်းသာတယ်ပြီးတော့ချင်းနေအများကြီးဆက်ဆိုပါပြီးတော့တိ့ဆောင်အများကြီးလဲစကားကောင်းနေမှာလဲအများကြီးတိ့ဆောင်ပါလို့အာ
တချင်းနေကျွန်တော်ဟုတ်တယ်အရှိမပါတော့ကျွန်တော်ပြတ်သွားတယ်အဲ့ဟိုဒီတိတ်ပြီးမထွက်လာဖြစ်တော့ဘူးပေါ့မထွက်လာဖြစ်တော့ကျွန်တော်ဒီ series back ဝင်သွားတဲ့အခါကျတော့ series back ကကျွန်တော်တို့ကရိုက်ရင်လာချီပြီးရိုက်ရတာမျိုးပဲပေါ့နော်လာချီပြီးအချိန်ကြာတဲ့အခါကျတော့ဒီတချင်း music back ကိုကျွန်တော်မလဲနိုင်ဘူးဖြစ်သွားတယ်ပေါ့မလဲနိုင်တဲ့အချိန်မှာဒါတငယ်ချင်းညာတော့တပုတ်ထွက်တာပေါ့အဲ့တော့သူတချင်းလေးထွက်ရင်လေကိုကအမြဲတမ်းနားထောင်ဖြစ်တယ်ပေါ့နော်ကိုကားရိုက်နေရဆိုရင်မလဲ shooting မှာဆိုလဲအာသူတချင်းလေးဟိုတလောက်လဲဒီလိုလေးပဲလာသူထွက်တာတော့ဆိုလဲအဲ့လိုပဲကိုရိုက်ကူရောက်နေပြီမဲ့လေသူတချင်းလေးတွေပုံမှန်ကိုနားထောင်ဖြစ်တယ်အဲ့လိုမျိုးလေးဆိုတော့အားပေးရသူ့လည်းစော်ကြီးရလေဒါသူစူးစမ်းတဲ့သူ့ရဲ့ဒါရလက်ပေါ့နော်အရှိမလေသူကကျွန်တော်တို့ပြိုင်ပွဲတွေကလေးကသူကအကောင်းဆုံးနေသူဟိုလှုပ်ခဲ့တာဆိုတော့ကျွန်တော်ကသူ့အစော်ကြီးရယုံကြည်မှုအပြည့်ပေးထားပြီးသားအဲ့တော့သူလက်ရှိတည်းလည်းသူဒါသူ့ရဲ့အောင်မြင်မှုလေးကိုသူဆက်လက်ပြီးထိန်းထားနိုင်တယ်သူလည်းလက်ရှိလည်းသူစူးစမ်းနေရတွေ့တော့ကိုကဘာမှသူ့အထွေထူးပြောစရာတော့မလိုဘူးပေါ့အဲ့အဲ့အတွက်ကြောင့်မလို့ဟိုခုနလိုကျွန်တော်ကလည်းစပြီးတော့ပထမဆုံးဒါပြန်ပြီးတော့ကိုယ်တငယ်ချင်းနဲ့အတူတူကျွန်တော်ရဲ့ပထမဆုံးပြန်ထွက်တဲ့အချိန်မှာလည်းပြန်ပြီး music တွေနဲ့ပြန်ပြီးတော့ကိုယ်ပြန်လှုပ်တဲ့အချိန်မှာလည်းကိုယ်တငယ်ချင်းနဲ့ဒါဘောနော်အမှတ်တရအနေနဲ့ဒါအခုလိုလေးအတူတူပြန်ထွက်လိုက်တော့အမှတ်တရလည်းဖြစ်တယ်နောက်တစ်ခုကလည်းဒါကျွန်တော်ရဲ့ဟိုဘယ်လိုခေါ်မလဲဒီတချင်းလေးပုံမှာလည်းသူနဲ့လည်းအတူတူဆိုလိုက်တဲ့အတွက်ပို့ပြီးတော့ဂျင်းနဲ့အားရမှုလည်းရှိပါတယ်ဗျအဲဟုတ်ပြောမယ်ဆိုရင်တော့ဒီသူ့ကို MV ရိုက်ကြရရပါဘောနော်ဒါဆိုရင်လည်းအဲ့လိုမျိုးနည်းตุ๊ถามาเยตัวแคชเชียร์นี่วิดอ่ะป่ะจําล่ะอ่าแล้วมันจะอยากจะถ่าตัวอเมียบ้องมีตัวอเมียอิงกระเดะไอ้โหลบ้องมีเนี่ยไอ้โหลดูชอกตัวอ่ะไม่ใจปูลูกดีทะชิ้นอ่ะนี่นี่โหลว่าไอ้แท้มาเราอ่ะตัวเมนคลีปုံสันนี่ไปญีนจินน่ะเมนมะตาสันมีงาตัวโอเคโอเคเมนมะตาสันตู้จตอกูไรเวสไตลิชอกโหลตะเกวิซโซว่าอะตะเกจิงาบาวิ่มเนี่ยตรวจถ่าအကူကကိုတစုံဆိုရင်သူ့အတွက်တစုံကအဲ့လိုမျိုးဟိုဘက်ဒီဘက်အဲ့လိုလိုက်နေအောင်အကုန်လုံးအစအဆုံးဒီ MV လေးလည်းဒါကျွန်တော်ထွက်ထားတယ်ဒါမကြည့်ရသေးတဲ့သူတွေအနေနဲ့ရောကြည့်ပြည့်သူလည်းရှိမယ်ပေါ့နော်မကြည့်ရသေးတဲ့သူတွေဆိုလည်းကျွန်တော်ရဲ့ဒါ YouTube channel Zone Yan ဆိုပြီးတော့ရိုက်ရှာကြည့်ပါအဲ့မှာလည်းရှိပါတယ်ကျွန်တော် Loan နေရုံဆိုပြီးရိုက်လိုက်တာနဲ့ YouTube မှာတန်းထွက်လာပါလိမ့်မယ်ကျွန်တော် MV ပေါ့ MV ထဲမှာဆိုလည်းသူ့ရဲ့ stylish ကိုကျွန်တော်ပဲလုပ်ပေးတာ makeup ကစားလဲကျွန်တော်ခေါ်ပေးထားရယ် ready စကတ်မှာစကတ်တွေရတယ်ဒီကျင်းကတော့လူလေးပဲလာပြီးအချိန်ပေးလူလေးပဲလာနေကျွန်တော်အကုန်ကအကုန် everything လုပ်ပေးမယ်ဆိုရတော့ makeup လည်းတိတ်မလိမ်ဖြစ်တော့လေဟဲ့ဆိုအတော့အဲ့ထဲမှာတော့မိမသားဆန်ဆန်လေးပေါ့စုံစည်းဖို့တောင်းဆို training ပဲအပေါင်းပြီလုံးဝမထဲမှာမပါဘူးပြင်လို့စကတ်လေးတွေတို့ပြင်ဒီလောက်လောက်ဒီလိုမျိုးလေးတွေလေကကလေးကလေးတွေအတူဟိုအဖုံလေးအပြင်တက်မှာငယ်တဲ့ကအရင်ကလေးကဒါလွန်ခဲ့တဲ့သူနဲ့ဆိုဒါကျွန်တော်တို့တက်တန်းဆိုဒါ12နှစ်ဝင်းကျင်လောက်ဖြစ်နေပြီလေ12နှစ်ဆိုတော့နှစ်ယောက်သေးသေးလေးတွေကလူတချင်းနေနဲ့လှုပ်လာဆိုတော့ဟိုအရင်နှုံးကလေးကတော့အဲ့လိုလေးပဲဘောင်းမီလေးနဲ့သူဒါရှောက်သွားတာအခုအတူတော့အခုစကတ်နဲ့ပါနဲ့မရအောင်တော့ဒီငါတော့တကတချင်းပါဒီလလလေးလုပ်ပြီးသူ့ပြောတာဘူးလားကတ်ဆိုရင်ပိုဆိုးသေးတယ်ဟိုပါလေပူလာကရုံမှာစောင့်နေတဲ့ကတ်ဆိုလက်ဖောင်းနဲ့လက်ဖောင်းနည်းနည်းပေးပြောဘလို့နည်းနည်းပေးဟိုဆွေးပေးပါဦးဆွေးပေးဆွေးပါဦးဆွေးပါဦးဆိုတော့တက်တာကြည့်မလို့လို့တီးမလို့ဒီဆွေးနဲ့ဆွေးတဲ့မှုကို online စာမှာအပြည့်နှာခမ်းကဘယ်လိုတင်နာထားမှမသိဘူးတီးအဲ့ပါကိုကတွေ့သေးရဲ့ MV ရဲ့မှာဆိုလဲရက်မဲ့ဆိုလဲမိမသားဆန်ဆန်ရက်ပါကိုကဆွေးမဲ့ဆိုလဲဆွေးလိုက်ဒီလိုလေးဆွေးရလဲဆွေးတချေရောက်ကလည်းဟိုလိုလိုအရှိကားသလိုလိုပေါင်ပြဲသလိုဒါအခုကသူပေါ်တင်ပြောတာပေါ်တင်ပြောတာနှာခမ်းဦးမေးနှာခမ်းဦးမေးအမ်သူကဖြစ်ချင်တော့ကျွန်တော် MV ရဲ့မှာတော့သူ့ကိုအဲသူ့ကိုစင်မိလိုက်တဲ့ဟာမှာတော့သဘောကျတယ်အဲခုနကလိုမျိုးပေါ့ဟုတ်သူ့ကိုအားကျတယ်ကျွန်တော်ကအားမရတာကိုဝေးလိုက်တဲ့ဟာကိုအားမရလိုက်ဘူးအဲအဲ့လိုမျိုးသူကအမိအမလေးအားမရလိုက်ဘူးဆိုတာသူကအရန်ပြေဆုံးသွားတယ်အရန်ကြည်ကောင်းသွားတယ်အဲ့ပဲအဲ့တည်းမှာတော့ကိုကနေတမျိုးလေးဖြစ်နေရပါတော့သိရမလားအရန်ကက်ရှွယ်ကိုကအရန်ကက်ရှွယ်ဖြစ်နေသူကလုံးဝဒီဒီဖြစ်သွားလှရတယ်ဆိုတော့ကို့အတွက်စဉ်းစားပေးလိုက်ရတယ်စဉ်းစားပေးလိုက်ရကို့အတွက်ရော့မလုပ်နိုင်ဖြစ်သွားတကယ်ချင်းတော့ဦးစားပေးလိုက်တာနော်ကို့အတွက် fashion တွေရော့ပါ fashion မှာရော့ပါအမှဝင်မှန်းကြတယ်တချို့ဆိုလို့ရှိရင်ဟိုပါတဲ့ဟို design ရတဲ့အရန် oldies ဖြစ်နေတယ် antique ဖြစ်နေအမှန်တော့အဲ့ oldies style ကိုဝင်ထားတာဝင်ထားတာအဲ့လိုမျိုးရှင်းရှင်းနည်းနည်းဆန်းဆန်းလေးပေါ့အဲ့လိုဖက်ရှင်မှာလည်းလွတ်သွားဖက်ရှင်မှာလွတ်သွားအမ item မှာလည်းလုံးဝမလွတ်ဘူး item မှာလည်းလုံးဝအဲ့နောက်ဆုံးခန်းကိုသူကညည့်ညည့်ဘလို့ကြာဘလို့ကြာလိုက်တာအလုံးဝတကယ်ချင်းနေရောညည့်ညည့်ကြအောင်မလားကြာတယ်တနေ့လိုက်တူတူကနေညည့်ညည့်ကြာကြည့်လိုက်ပါသူလုံးဝခဏလေးပဲနော်မသိလားအဲ့ရှောက်လိုင်းမှာကင်မရာလွတ်ထောင်ရပြီဆိုဖောက်ဆိုပြီးတော့တခါတယ်တန်ရိုက်အငါတော့ဘလို့မသူနဲ့ကြာပို့ဆိုးရလေခွေနေရတယ်ခွေနေရတယ်သူကြာနေအဲ့တော့တို့ရောငါ့ကိုကြာနေမဲကြာဆိုတော့နောက်သူဖနှိတ်ကြိုင်ကိုကြည့်ယထာဘုဒ္ဓယောကတောက်ပြီးကြိုင်ပြီးလမ်းလျှောက်နေယထာတလမ်းပေါ်မှာတော့မစည်းနေရိုက်ခံနေကြမှာကောက်စည်းပြောအဲ့လို
ကျွန်တော်ကတော့ခုနလိုပေါ့နော်တကယ်ကျွန်တော်လည်းအခုဒီနောက်ပိုင်းတော့ကျွန်တော်အချိန်ကို balance ရအောင်ညှိမယ်ပေါ့နော်ခုနလိုကျွန်တော် series back ကိုပြီးသွားတယ်နားပြီဆိုတော့လည်းကျွန်တော်သူနဲ့လည်းနောက်ပိုင်းမှာခုနလိုပေါ့နော်အခုရေးတွေပြေးလာမယ်တကယ်ချင်းနှစ်ယောက်ခုနလိုတချင်းလေးကောင်းလေးလည်းပြန်တွေ့လာမယ်ပြုမယ်ဆိုရင်တော့နှစ်ယောက်တူပြန်ပြီး collaborate ပြန်လုပ်ဖို့မယ်လို့ကျွန်တော်ကတော့အဲ့လို idea ရှိပြီးသားကိုယ်တကယ်ချင်းလည်းဆိုရင်တော့ကျွန်တော်ကသူ့အပြည့်အဝယုံကြည်စိတ်ချပြီးသားဆိုတော့သူက perfect ပဲကျွန်တော်ကတော့ဟိုကြုံနေတော့ကျောင်းတကယ်ချင်းလည်းဆက်ပြီးတော့နောက်တဲ့တချင်းလေးအများကြီးဆက်ပြီးတော့လုပ်သွားခြင်းနေဟုတ်